ဒီတစ်ခါမှာတော့အသိန်းကမွန်းကြံသွားရင်ညာအိတ်သွားမဲ့သူတွေအတွက် home stay ကောင်းတဲ့နေရာတွေတနေရာနဲ့အသိညွှန်ပေးချင်ပါတယ်။မွန်းကြံမှာ home stay တဲမယ်ဆိုရင်အဓိက view လာတဲ့နေရာဖြစ်ရပါမယ်။နောက်ပြီးကိုတဲတဲ့ home stay ကနာမည်ကြီးပန်းကင်းတွေ coffee ဆိုင်တွေနဲ့လည်းနီးရင်တော့ပို့ပြီးတော့ကောင်းပါတယ်။ကဲဒီ home stay လေးရဲ့နာမည်က Monlana home stay လို့ခေါ်ပါတယ်။မွန်းကြံမှာ home stay တဲမယ်ဆိုရင်အသိန်းတို့ရှုံနဲ့ရှုံရှိတယ်ကွယ်ဒီဘက်ကကျတော့ဒါအသိန်းတို့မွန်းကြံကရွာဘက်ကိုမမြင်ရတဲ့ဘက်အချမ်းပေါ့နော်။ဒီနေရာလေးကမွန်းကြံမှာနာမည်ကြီးတဲ့တိမ်ပင်လန်ထွက်တဲ့နေရာပါ။ကဲသိန်းတို့ဒီမှာသူကတဲတဲ့နေရာလေးအရှိမှာဘက်ကိုနီလဲထားပေးထားတယ်အဲ့မှာသိန်းတို့ဘတ်တက်လည်းရှိမှရှိပါတယ်ကဲဒီလိုအလုံးလေးနဲ့တဲရတဲ့ချင်းမိုက်မှာနာမည်ကြီးတဲ့နေရာလေးတွေဆိုတာကဒီလိုနေရာလေးတွေပါဒါလေးကတော့ခန်းရဲ့အတွင်းဘက်ချမ်းလေးပါဒီခန်းလေးတွေဆိုရင်တော့သိန်းတို့တညကို1500ပဲပေးရပါတယ်ခန်းတွင်းမှာပါတဲ့ facility လေးရလည်းမစိုးဘူး toilet လည်းတန်ပါတယ်နောက်ပြီးဒီ home stay ကိုကြိုက်တာကသူ့ရဲ့ location spot ကအရန်ကောင်းတဲ့အတွက်ကြောင့်မလို့ဒီမှာ coffee ဆိုင်လေးတွေများတယ် Aron Cafe ဆိုရင်လည်းသူ့နဲ့9မိနစ်ပဲဝေးပါတယ်မွန်းကြံရောက်လို့ညဘက်ရောက်ရင်မစားမဖြစ်ကတော့မူကတ်တာပါဒီတစ်ဆက်လုံးမှာဘတ်900ပဲကျပါတယ်တကယ်လို့မဟုတ်အေးမြတဲ့ဆောင်းရသည်လေးမှာအသိန်းတို့ဒီမှာမီးသွေးနဲ့กินရတဲ့မူကတ်ထလေးကိုစားရတာလေတကယ်လို့မဟုတ်ရတာပါပဲတော့မွန်းကြံရောက်ရင် try ကြည့်ကြပါနော်ကဲဒါလေးကတော့အသိန်းတို့မနက်ခင်းကြရင်ဒီလိုမျိုးတိတ်ပင်လေးတေးသေးလေးတွေစပြီးတော့ထွက်ပါပြီကဲဒါလေးကတော့သူ့ရဲ့ boil rice ပေါ့နော်ဆန်ပြုတ်ကိုဝတ်သားလေးနဲ့ပြုတ်ထားပါတယ်အဲ့မှာငရုတ်ကောင်းလေးတွေအဲ့မှာဂျင်းချက်သွမျိုးလေးနဲ့အဲ့လိုမျိုးလေးတွဲပြီးတော့စားရပါတယ်မနက်စာကပတ်ထောက်900ထဲမှာပါပေးသားပါနော်ဒီ home stay လေးရဲ့လိပ်စာလေးကိုအသိန်း900မှာချပေးထားပါတယ်အားလုံးပဲတတာ